မရှိများအားလုံးပဲမင်္ဂလာပါခင်ဗျာ BON Channel မှာပြန်လည်ကြိုဆိုလိုက်ပါရယ်အခုတခါကျွန်တော်တင်ဆက်ပေးသွားလိုတဲ့အကြောင်းအရာလေးကတော့တင်းရဲ့မွေးလာကပြောပြနေတဲ့အခြေရေးအခြေအရာကိစ္စများဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါရယ်လူတစ်ယောက်နဲ့တစ်ယောက်ဟာမွေးဖွားတဲ့လနေ့ရက်အချိန်စတဲ့ပြောင်းလဲမှုကိုလိုက်ပြီးတော့မတူညီတဲ့အကျင့်စရိုက်တွေကိုပိုင်ဆိုင်ထားကြတဲ့သူတွေပါဒီတော့တင်းရဲ့မွေးဖွားတဲ့လကိုလိုက်ပြီးတော့အခြေရေးအခြေအနေကတော့ဘယ်လိုကွဲပြားမှုတွေနဲ့ဘယ်လိုအချက်မျိုးကိုပိုင်ဆိုင်ထားတယ်လဲဆိုတာကိုအခုဗီဒီယိုလေးထဲမှာပြောပြပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီအကြောင်းအရာလေးမတင်ဆက်မီလေးမှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ထားပြီးတော့ဘေးကခေါင်းလောင်းလေးကိုပါနှိပ်ပေးခဲ့ကြပါအောင်နော်။ဒါဆိုရင်ကျွန်တော်အစီအစဉ်စလိုက်ကြအောင်ပါ။ဇန်နဝါရီလတင်ဟာဇန်နဝါရီလမွေးဖွားတဲ့သူတယောက်ဆိုရင်တော့တင်ဟာလူတွေအပေါ်ကိုဆွဲဆောင်မှုမြင့်မားလွန်ပြီးတော့တင့်စီမှာတိမ့်ညွန့်လာအောင်ပြုလုပ်နိုင်စွမ်းရှိတဲ့လူတယောက်လည်းဖြစ်ပါတယ်။တင့်ရဲ့ဘဝလက်တွဲဖို့ကိုနှလုံးသားတစ်ခုလုံးနဲ့ရွေးချယ်တတ်ပြီးတော့ကိုရှိရတဲ့သူပျော်ရွှင်ဖို့ဆိုရင်ဘာမဆိုပြုလုပ်တတ်ကြတဲ့လူစားတွေပဲဖြစ်ပါတယ်။ဖေဖော်ဝါရီလမွေးဖွားတဲ့သူတွေဖြစ်တဲ့အချစ်ရဲ့တမန်တော်လေးတွေကတော့သူတို့ရဲ့ဖူးစာဖက်ကိုရှာဖွေဖို့အတွက်စိတ်အားထက်သန်ကြတဲ့သူလေးတွေပါသူတို့တွေဟာဆွဲဆောင်မှုရှိတဲ့သူတွေဖြစ်တယ်လို့လူတွေရဲ့အာယုံစူးစိုက်မှုကိုလည်းခံရတတ်တဲ့သူတွေလည်းဖြစ်ပါတယ်သူတို့ချစ်တဲ့သူတွေရွေးချယ်တဲ့နေရာမှာတေရှာစင်စားဆုံးဖြတ်ပြီးမှရွေးချယ်လေးရှိကြပါတယ်မတ်လာမှာမွေးဖွားတဲ့သူလေးတွေကတော့နွေရာသီရဲ့အငွေ့အသက်တွေလိုပဲလူတွေအပေါ်မှာလွမ်းမိုးနိုင်စွမ်းရှိတဲ့သူတွေပါသူတို့တွေဟာတော်ယုံလူတွေကိုစိတ်မဝင်စားတတ်ကြပဲနဲ့သူတို့နိမ့်ကကချစ်မိသွားတဲ့သူကိုပဲသူတို့ချစ်သူအဖြစ်ရွေးချယ်တတ်ကြပါတယ်ဧပြီလမှာမွေးဖွားတဲ့သူတွေဟာခေါင်းမှာတက်ပြီးတော့လွမ်းမိုးနိုင်စွမ်းရှိတဲ့သူတွေဖြစ်ကြပါတယ်သူတို့ရဲ့ဆွဲဆောင်မှုတွေကြောင့်ချစ်သူခင်သူတွေပေါ်များကြတဲ့သူတွေဖြစ်သလိုသူတို့ကလည်းအနှဲငယ်လောက်ရီးစားများတတ်ကြပါတယ်ကိုအမှန်တကယ်ချစ်ခင်သူအတွက်ဒီအချက်လေးကအနှဲငယ်တော့အခက်အခဲဖြစ်စေနိုင်လို့ခံစားချက်တွေကိုထိန်းချုပ်ဖို့လိုအပ်ပါတယ်မေလအဖွားလေးတွေကတော့သူတို့ချစ်တဲ့သူတွေအပေါ်အယံတစ္ဆာရှိပြီးအယံလည်းချစ်တတ်တဲ့သူတွေဖြစ်ကြပါတယ်သူတို့တွေဟာဆက်ဆံရေးတစ်ခုကိုအချိန်အကြာကြီးခိုင်မြဲစွာတည်ဆောက်ရတာကိုစိတ်နဲ့တက်ကြတဲ့သူတွေပါသူတို့ချစ်သူကိုအမြဲတမ်းပျော်ရွှင်အောင်ထားကြတတ်တဲ့သူတွေလည်းဖြစ်ကြပါတယ်ဂျွန်လာမှာမွေးဖွားတဲ့သူတွေကတော့အယံကိုရိုမန်တစ်ဆန်ဆန်ရှစ်တက်ကြတယ်လို့အယံလည်းတဝန်တူတက်ကြတဲ့သူတွေဖြစ်ကြပါတယ်သူတို့ရဲ့တဝန်တူတက်တဲ့အကျင့်တွေကြောင့်သူတို့တွေဟာကြံရစ်အဖြစ်နဲ့နေခဲ့ရတဲ့သူတွေပါတဝန်တူတာလေးတွေကိုနည်းနည်းလျှော့လိုက်မယ်ဆိုရင်တော့တကယ့်ကိုကျင်နာတတ်တဲ့နှလုံးသားရှိတဲ့သူတွေဖြစ်ကြပါလိမ့်မယ်။ဇူလိုင်လမှာမွေးဖွားတဲ့သူတွေဟာကောင်းမွန်ပြီးခရီးဆိုင်ကျင်နာတတ်တဲ့သူတွေဖြစ်တယ်ဆိုတာကိုတော့အထူးပြောနေစရာတော့မလိုအပ်တော့ပါဘူး။ဒါပေမဲ့သူတို့ရဲ့အချက်တွေကိုထုတ်ဖော်မပြောတတ်ကြပါဘူး။သူတို့တန်ဖိုးထားရှစ်မျက်နိုးရတဲ့သူအတွေ့ဆိုရင်ဘာမဆိုလှုပ်ဆောင်ဖို့အသင့်ရှိနေကြတဲ့သူလေးတွေပါ။ออกัสလာမှာမွေးဖွားတဲ့သူတွေကတော့ချစ်သူအပေါ်မှာရိုးရှင်းမှုလေးနက်မှုလေးဝင်နဲ့တန်ဖိုးထားတတ်ကြတဲ့သူတွေပါသူတို့ရဲ့အချစ်ရေးကိုအမြဲတမ်းဗက်မြအောင်ထိန်းထားနိုင်ကြပြီးတော့အနှင်းငယ်တဝန်တူတတ်တဲ့စိတ်လေးတော့ရှိတတ်ကြပါတယ်စက်တင်ဘာလဖွားတဲ့အတွက်ကတော့သူတို့ရဲ့ချစ်သူကိုအလွယ်တကူပဲရှာဖွေတွေ့ရှိတတ်ကြတဲ့သူတွေပါဘာကြောင့်လဲဆိုတော့သူတို့ရဲ့တစ္ဆာရှိမှုရှစ်တက်မှုတွေကြောင့်သူတို့စီမှာအလွယ်တကူပဲကြရှုံးတတ်ကြပါတယ်။အောက်တိုဘာလမွေးဖွားတဲ့သူတွေကတန်ဖိုးထားမျက်နှိုးတက်ပြီးတဝန်တူတက်တဲ့သူမျိုးတွေဖြစ်ကြပါတယ်။သူတို့တွေဟာအချစ်ရေးမှာအယံကိုအလေးအနက်ထားတတ်ကြတဲ့အတွက်မကြာခဏဆိုသလိုနာကျင်စရာတွေကြုံတွေ့ရတတ်ပါတယ်။သူတို့တွေဟာတစ်ဖက်လူတွေကိုဆွဲဆောင်မှုရှိတဲ့လပမှုတွေကိုပိုင်ဆိုင်ထားတဲ့သူတွေလည်းဖြစ်ကြပါဗျ။နိုဝင်ဘာလမွေးဖွားတဲ့သူတွေဟာကိုယ်ပိုင်စတိုင်ရှိပြီးတော့ထူးရှားတဲ့သူတွေဖြစ်ကြပါဗျ။သူတို့တွေဟာတယောက်တည်းနေထိုင်ရတော့ကိုနှစ်သက်တက်ပြီးတော့တကူတည်းနေရှင်ကကိုလှုပ်ရှင်တဲ့အရာကို
လှုပ်လို့ရနိုင်တဲ့အတွက်ကြောင့်ပါသူတို့တွေဟာခံစားလွယ်တဲ့သူတွေဖြစ်ကြပြီးသူတို့ချစ်တဲ့သူတွေကသူတို့ကိုအချိန်ယူစောင့်ဆိုင်းနိုင်ဖို့လိုအပ်ပါတယ်ဒီဇင်ဘာလမွေးဖွားတဲ့သူတွေကတော့တကယ်ကိုထူးရှားမှုတွေကိုပိုင်ဆိုင်ထားကြတဲ့သူတွေပါသူတို့တွေဟာတခြားသူတွေကိုအရန်ဆွဲဆောင်နိုင်စွမ်းမြင့်မားပြီးတော့အချိန်ရေးမှာဂံကောင်းတက်ကြပါတယ်သူတို့ချစ်တဲ့သူတွေအပေါ်မှာအရန်လဲတစ္ဆာရှိကြတဲ့သူတွေပါဟုတ်ကဲ့ပါမိတ်ဆွေတို့အနေနဲ့အခုတင်ဆက်ပေးသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှန်ကန်မှုရှိမရှိဆိုတာလေးကိုကျွန်တော်ရဲ့ comment box လေးထဲမှာဝင်ရောက်ဆွေးနွေးပေးခဲ့ကြပါဦးနော်ဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့တင့်ရဲ့မွေးလာကပြောပြနေတဲ့အခြေအခြေအရာကိစ္စများဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ